ယူရိုကလည်းနော်အလောက်သာ6ရှင်တာစီဖောင်လေးပို့ပေးပြီးဝိုင်းပြီးရောဆိုတဲ့ပုံစံမျိုးနဲ့အလောက်ရမယ်ဆိုပြီးတော့တွေးထားရလားမသိဘူးနော်ချိုးကပေါ့နော်စီဖောင်သာတင်ကြတယ်ကိုယ့်ရဲ့ personal information တွေ experience တွေအဲ့ဒါတွေထည့်ပေးဖို့မိနေကြတာလားတကယ်လို့ကိုကထဲ့ဖို့မလိုဘူးလို့ထင်ထားရလားမသိဘူးเนาะတချို့ကလေးတွေဆိုလို့ရှိရင်စီပေါင်ပို့တယ်ကိုယ့်ရဲ့ personal data အချက်လက်တွေတောင်ပြည့်စုံမဖြည့်ထားဘူးပေါ့เนาะတချို့နေရာလေးဆိုမှတ်ပုံတွေကျန်ခဲ့တာတို့ငွေသက်ကတိကျန်ခဲ့တာတို့အဲ့လိုမျိုးတွေကျန်ခဲ့တာကြီးရှိတယ်တချို့ကြပြန်တော့လေကိုယ့်ရဲ့ working experience တွေပေါ့เนาะကိုကဘယ်မှာတွေ့ကြုံရှိတာလဲဘယ် company မှာဘယ်လောက်ကြောင်လုပ်ခဲ့တယ်ဘာ position နဲ့လုပ်ခဲ့တယ်ဆိုတော့အဲ့လိုအတွေ့အကြုံလေးတွေထည့်ပေးဖို့တောင်နှမျောနေရလားမသိဘူးเนาะထည့်ပေးရမှာအဲ့ဒါဒီမှာမတို့ကရှာပေးတဲ့သူကဘယ် position နဲ့ဘယ်ဟာနဲ့ကိုက်ညီတယ်သူကဘယ်လမ်းကြောင်းသွားမှာလဲဆိုတာမတို့ကမြင်ရမှာလေအဲ့တော့မှသူ့အတွက်ကိုက်ညီတဲ့ position ကိုရှာပေးရတာအဆင်ပြေမှာမဟုတ်လို့လေအားကြောင့်စီဖောင်လေးကိုတေချာလေးရေးပေးပြီးတော့ position နဲ့ရှင့်ကျေးဇူးအများကြီးတင်ပါတယ်